မင်္ဂလာပါရှင်ကျမရဲ့ channel လေးကနေကြိုဆိုလိုက်ပါတယ်အခုကတော့ teacher make ကလေးထဲမှာပုံတွေထဲကမေးခွန်းလေးကို digital မေးခွန်းပုံစံပြောင်းပါမယ် teacher make လေးကိုနှိပ်လိုက်တဲ့အခါမှာ http.teachermake.com လေးမှာ teacher make လေးကိုနှိပ်လိုက်မယ်နှိပ်လိုက်တော့ teacher make ထဲကိုရောက်သွားပါမယ်အဲ့တော့ teacher make ကို log in မဝင်ရသေးဘူးဆိုလို့ရှိရင်တော့ sign up လုပ်ရပါမယ် sign up ကို Google Gmail လေးတစ်ခုနဲ့ပေါ့နော် Gmail လေးတစ်ခုနဲ့ password လေးတစ်ခုဖန်တီးပြီး sign up လုပ်ထားပါမယ် sign up လုပ်ပြီးရင်တော့ log in ဝင်လို့ရပါပြီဝင်လိုက်တယ်ဆိုလို့ရှိရင် my worksheet လေးကိုနှိပ်ပါမယ် my worksheet လေးကိုနှိပ်လိုက်တဲ့အခါမှာ worksheet ငကိုအဟောင်းတွေရှိတဲ့အတွက်ရှိရင်တော့ကြာလာမယ်ပေါ့နော်မရှိသေးဘူးအသစ်ဆိုလို့ရှိရင်လည်း new worksheet နဲ့ new folder လေးကြာလာမယ်စိမ့်စိမ့်လေးအဲ့မှာ new worksheet လေးကိုနှိပ်လိုက်တယ်နှိပ်လိုက်ပြီးတော့ upload a file လေးကိုရွေးပါမယ်ရွေးပြီးတော့ပုံနှိပ်ကလေးကိုဓာတ်ပုံရိုက်ထားတဲ့စာရွက်ကလေးကိုဖွင့်လိုက်မယ်ဖုန်းထဲမှာဆိုလဲ gallery ကနေဓာတ်ပုံရိုက်ထားတဲ့ဟာလေးကိုဖွင့်လိုက်လို့ရပါတယ်ဖွင့်လိုက်ပြီးရင်သူကစာရွက်တစ်ရွက်ရှိရင်တစ်ရွက်ပေါ့နော် go ကိုနှိပ်ပါမယ် go လေးကိုနှိပ်လိုက်မယ်နှိပ်လိုက်တဲ့အခါမှာ worksheet လေးကိုပြင်ဆင်ဖို့အတွက် ready ရောက်လာပါပြီစတော့မယ်ဒီ worksheet လေးကိုပြင်တော့မယ်ဒါလေးကပုံနှိပ်ထဲကမေးခွန်းလေးကို digitalize ပုံစံပြောင်းပါပါ insert တွေက drop zone လေးကိုနှိပ်လိုက်တယ်ဆွဲထည့်ရမယ့်ဇုံလေးတစ်ခုကိုသတ်မှတ်လိုက်ပါတယ်သတ်မှတ်လဲပြီးတော့ allow multiple လေးကိုရွေးပါတယ်ဒါမှအများကြီးဆွဲထည့်လို့ရအောင်လို့ပါပြီးရင်ကတ်ကြီးပုံလေးနဲ့ snippy tool လေးကိုယူပါတယ်ယူပြီးတော့ဆွဲထည့်ရမယ့်ဟာလေးကို nibble သတ်မှတ်လိုက်တယ်လုံလုံချုံချုံလေးဖြစ်အောင်သတ်မှတ်လိုက်တယ်သတ်မှတ်လိုက်ပြီးလို့ရှိရင် drag cable လေးကို on လိုက်တာနဲ့လက်ချောင်းပုံလေးပေါ်ပါလိမ့်မယ်အဲ့လက်ချောင်းပုံလေးကိုဆွဲထည့်ရမယ့်နေရာလေးကိုဆွဲယူလိုက်ပါမယ်အမှတ်လေးကိုကြိုက်တဲ့အမှတ်ပေးလို့ရပါတယ်တစ်မှတ်သုံးပုံနှစ်မှတ်သုံးပုံသုံးမှတ်ပေါ့နော်ပေးမှတ်ကလေးကကိုကြိုက်တယ်လို့ပေးလို့ရပါတယ်အစအနေပြန်ပြောမယ် insert တွေကဒေါဇုံလေးကိုယူပါတယ်ဆွဲထည့်ရမယ့်ဇုံလေးကိုသတ်မှတ်လိုက်ပါတယ်လွယ်လွယ်လေးပါသတ်မှတ်ပြီးသွားလိုက်တာနဲ့အများကြီးဆွဲထည့်ဖို့အတွက် allow multiple ကို on ပါတယ် on ပြီးလိုက်တာနဲ့အေးစစ်စစ်ဆွဲထည့်မယ့်ဟာတွေကို snippy tool လေးကိုယူတယ်တက်ကြီးပုံလေးကိုယူတယ်ယူပြီးရင်ဆွဲထည့်ရမယ့်ပစ္စည်းလေးကိုခြုံငုံပြီးတော့ဆက်လက်ပေးလိုက်တယ်ပြီးရင် drag cable လေးကို on လိုက်တယ် on လိုက်တာနဲ့လက်ချောင်းလေးလက်ညှိုးလေးပေါ်လာပါပြီလက်ညှိုးလေးထိုးတာလေးကနေပြီးတော့ဆွဲထည့်ရမယ့်နေရာလေးကိုဆွဲထည့်လိုက်ပါဒါဆိုမေးခွန်းလေးတစ်ခုဖန်တီးပြီးသွားပါပြီပေးမှတ်ကလေးလေးကိုစိတ်ကြရွေးလို့ရပါတယ်နောက်တစ်ခုကြည့်မယ်နောက်ထပ်ထည့်အောင်မယ်ဆိုရင် snippy tool လေးကိုယူတယ်ယူပြီးတော့ခြုံငုံပြီးတော့ select ပေးလိုက်တယ် drag cable လေးကို on လိုက်တယ် on ပြီးလိုက်တာနဲ့သူ့ကိုထည့်ရမယ့် nibble လေးတွေကိုဆွဲထည့်လိုက်ပါတယ်ခုနကတော့က draw ဇုံသတ်မှတ်ထားတော့က multiple allow multiple ကိုရွေးထားလို့နှစ်ခုသုံးမဟုတ်သုံးခုအများကြီးဆွဲထည့်လို့ရပါတယ်ပေးမှတ်လည်းကိုပေးချင်လောက်ပေးလို့ရပါတယ် insert တွေကနေပြီးတော့ draw ဇုံလေးကိုပထမအဆင့်ယူတယ်ကိုဆွဲထည့်ခိုင်းခြင်းတဲ့ nibble လေးကိုသတ်မှတ်လိုက်တယ်သတ်မှတ်ပြီးတာနဲ့ allow multiple ကို on ပါတယ် on ပြီးတာနဲ့ snippy tool လေးကိုယူတယ်ဆွဲထည့်ခြင်းတဲ့ဟာလေးကိုတွားပြီးတော့ခြုံငုံပြီးတော့ select ပေးတယ်ပေးပြီးလိုက်တာနဲ့ drag cable လေးကိုသွား on တယ် on ပြီးရင်လက်ချောင်းလက်ညှိုးပုံလေးပေါ်လာမယ်အဲ့ဒါလေးကိုဆွဲယူပြီးတော့လက်ညှိုးထိုးနေတဲ့ပုံလေးကိုဆွဲယူပြီးကိုဆွဲထည့်ခိုင်းခြင်းတဲ့နေရာစီကိုသွားတယ်နောက်ထပ်ဆွဲထည့်ခြင်းတဲ့ပစ္စည်းရှိသေးတယ်ဆိုရင် snippy tool လေးကိုယူတယ်ခြုံငုံပြီးတော့ select ပေးတယ်ပြီးလို့ရှိရင် drag cable လေးကို on တယ်ကိုလက်ညှိုးလေးထိုးနေတဲ့ပုံလေးကိုထည့်ခိုင်းခြင်းတဲ့ nibble တွေကိုဆွဲထည့်ထားမယ် snippy tool လေးကိုယူတယ်ခြုံငုံပြီး select ပေးတယ် drag cable ကိုသွား on မယ်on ပြီးလိုက်တာနဲ့လက်ညှိုးထိုးနေတဲ့ပုံလေးကိုလက်ချောင်းလေးကိုဆွဲယူပြီးတော့ကြတော့ကိုထည့်ခိုင်းခြင်းတဲ့ nibble တွေကိုသွားယူမယ် snippy tool လေးကိုယူတယ်ခြုံငုံပြီး select ပေးတယ် drag cable လေးကို on မယ် on ပြီးလို့ရှိရင်လက်ညှိုးထိုးနေတဲ့ပုံလေးလက်ညှိုးလေးကိုယူပြီးတော့ကိုကြိုက်တဲ့နေရာလေးကိုဆွဲထည့်ပေးလိုက်အောင်ပါပဲဒါဆိုရင်တော့ digital မေးခွန်းလေးတစ်ခုဖန်တီးပြီးသွားပါပြီကြိုက်တဲ့ရအမှတ်ပေးလို့ရပါတယ်total အမှတ်ကိုလည်းညာပေါ်ထောက်မှာပြထားနေပါတယ်ကိုကြိုက်တဲ့အမှတ်ကိုပေးလို့ရပါတယ်ဒါဆိုရင်ပုံတွေထဲမှာရှိတဲ့မေးခွန်းလေးကနေ attraction ရှိတဲ့ digital မေးခွန်းလေးပုံစံပြောင်းပြီးသွားပါပြီပြောင်းပြီးသွားပြီဆိုလို့ရှိရင်ဒီမှာမေးခွန်းလေးရဲ့ title name တွေပါရိုက်ထည့်လို့ရတာပေါ့နော် title name လေးတွေရိုက်ထည့်လို့ရမယ်နောက် description မှာလည်းရေးချင်တယ်ဆိုလို့ရှိရင်ထည့်ပေးလို့ရတယ်မရေးလည်းရပါတယ်ဒါလေးကတော့ကိုစိတ်ကြိုက်ပေါ့နော်ကိုဘာသာကိုရေးချင်တဲ့ပုံစံရေးလို့ရပါတယ်ဒါလေးကဥပမာပြတာပါကိုကြိုက်တယ်လို့ရိုက်လို့ရပါတယ်ပုံနှိပ်ထဲမှာရှိတဲ့မေးခွန်းလေးကိုဓာတ်ပုံလေးရိုက်ယူတယ်ယူပြီးတော့ကြတော့teacher make ထဲကိုထည့်ပြီးတော့
digital မေးခွန်းပုံစံပြောင်းလိုက်တဲ့အခါမှာပုံတွေထဲကမေးခွန်းလေးကိုဆွဲထည့်ပါလို့ဖြေခိုင်းတဲ့အခါမှာကလေးကဆွဲထည့်ဖို့ရအတွက်ဘယ်လိုဆွဲထည့်ရမှာလဲလို့ကြောင်တောင်ဖြစ်နေတတ်ပါတယ်အခုလိုမေးခွန်းလေးဖန်တီးပြီးတော့ကြတော့ link လေးနဲ့ဖြေခိုင်းလိုက်မယ်ဆိုလို့ရှိရင် attraction ရှိပြီးတော့ဆွဲထည့်ရတာလည်းလွယ်ကူသွားပါမယ်အဲ့တော့ဒီမေးခွန်းလေးကဖန်တီးရတာလည်းလွယ်ကူတယ်ကလေးတွေအတွက်လည်း attraction ရှိပါတယ်ဒါလေးကဆွဲထည့်တဲ့နည်းလေးပါ draw ဇုံလေးသတ်မှတ်ပြီးတော့ကြတော့ဆွဲထည့်တဲ့နည်းလေးဖြစ်ပါတယ်အားလုံးပြီးသွားပြီဆိုလို့ရှိရင်ဒါကတော့ preview လေးကြည့်လိုက်တယ်ကျောင်းသားဘက်ကမြင်ရမယ်မြင်ကွင်းလေးပါကျောင်းသားဘက်ကမြင်ရမယ်မြင်ကွင်းလေးမှာအဲ့လိုမျိုးလေးဆွဲပြီးတော့ယူပြီးတော့ထည့်လို့ရပါတယ်သူမှားရင်အမှတ်မရဘူးမှန်ရင်အမှတ်ရပါမယ်ခုနကတော့ဆရာမေးခွန်းထုတ်ထားတဲ့ level လေးထဲမှာမှန်အောင်ထည့်နိုင်တယ်ဆိုရင်အမှတ်ရမယ်မှားရင်တော့သူမှာအမှတ်မရတော့ဘူးဒါလေးကဖြည့်နည်းလေးပါဖြည့်ပြီးရင်လည်း view score လေးကြည့်လို့ရပါတယ်အမှတ်နဲ့ score နဲ့ပေါ်အောင်လုပ်ထားမယ်ဆိုကလေးကတန်းကြည့်လို့ရမယ်ဘယ်နှမှတ်ပေးဘယ်နှမှတ်ပေါ့နော်ဘယ်နေရာခိုင်နှုန်းရတယ်ပေါ့အဲ့လိုလေးတန်းကြည့်လို့ရပါမယ်အားလုံးပြီးသွားပြီဆိုရင်တော့ဖြည့်ပြီးသွားပြီဒါအကြောင်းသားဘက်ကမြင်ရမယ့်ပုံစံလေးကိုကစစ်ဆေးပြီးသွားပြီဆိုလို့ရှိရင်မိခွန်းလေးအားလုံးပြည့်စုံသွားတဲ့အတွက်သူ့ကို assign လုပ်တော့မယ်ဆိုလို့ရှိရင်အဲ့ my worksheet လေးထဲမှာပဲဒီနေ့ today လောက်ထားတယ်ပေါ့နော်ဒီနေ့လောက်ထားတယ်အခုလောက်ထားတယ်မိခွန်းလေးပေါ့နော်မိခွန်းလေးကိုtoday လောက်ထားတဲ့မိခွန်းလေး title လေးသတ်မှတ်ပြီးသားဆို title လေးပေါ်နေလိမ့်မယ်အဲ့ဒါလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးတော့ကြတော့ create and assign ဆိုတာလေးကိုနှိပ်မှာပါ create and assign လေးကိုနှိပ်လိုက်ရင် create assignment လုပ်တော့မယ်တချင်မိတ်ကို on တယ် UC ID နဲ့ name ကို on တယ်သူက Gmail ရှိစရာမလိုနာမည်လေးရိုက်ထည့်လိုက်တာနဲ့ဖြေလို့ရမယ်နောက်အမှတ်တွေကိုကလေးက submit လုပ်ပြီးတဲ့အချိန်မှာသူဒီမှာအမှတ်သိစေချင်တာလားဒါမှမဟုတ် percentage နဲ့သိစေချင်တာလားကိုကြိုက်တာကိုရွေးချယ်လို့ရပါတယ်ရွေးပြီးလို့ရှင် save ကိုနှိပ်လိုက်တာနဲ့မိခွန်းလေးတစ်ခုအောင်မြင်စွာပြီးဆုံးသွားပါပြီဒါဆိုရင် link လေးကို copy ဆိုတဲ့နေရာလေးမှာ copy လေးနှိပ်ပြီးတော့ကျောင်းသားတွေစီကိုပို့လို့ရသွားပါပြီအဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်